လွတ်တော်ကိုယ်စားလှယ်ဥဝိတ်တင်ဖန်ဆီးခံရမှုအပေါ်သမရနှင့်လွတ်တော်ဥက္ကဋ္ဌရုပ်ပူးပေါင်းကဆောင်ရွက်ဆရာရှိရာတွေကိုဆောင်ရွက်သွားမယ်လို့ပြည်တော်စုလွတ်တော်ကိုယ်စားလှယ်များစစ်ဆေးရေးကော်မတီဥက္ကဋ္ဌဒေါက်တာလာမိုးရဲ့ပြောကြားချက်အရသိရပါတယ်။နိုဝင်ဘာလ၄ရက်နေ့ကပြုလုပ်တဲ့ပြည်သူ့လွတ်တော်အစည်းအဝေးပထမအနေမှာလွတ်တော်ကိုယ်စားလှယ်တအူးပျောက်ဆုံးနေတဲ့ကိစ္စ
လွှတ်တော်ရဲ့လုံထုံလုံနေဥပဒေနေဥပဒေအရဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့ဒေါက်တာလှမုံကပြောပါတယ်အခုလက်ရှိကတော့ဥပဒေပြောင်းဆုံးနေတယ်ဆိုတာလည်းသိရတယ်ဆရာတို့ပါတီအနေနဲ့လည်းအတည်ပြုထားပြီးဖြစ်တယ်ဒါပြောင်းဆုံးနေတယ်ဆိုတာလည်းသိရတယ်ဒါလည်းနေရာမှာရောက်နေဆိုတာလည်းမသိသေးဘူးဘာဖြစ်နေလဲဆိုတာလည်းဆရာတို့သိကြမသိသေးပါဘူးနော်သိရတာတဲ့အချိန်မှာဆရာတို့လွှတ်တော်ဘက်ကလည်းဆော်ဖ်ဆရာကြီးကဆောင်ရွက်ဖြစ်ပါတယ်သူရဲ့လွှတ်တော်ရဲ့လုံထုံလုံနေဥပဒေမျိုးတွေဆက်လက်ဆောင်ရွက်မှာဖြစ်ပါတယ်ဒါကတော့လူမျိုးမင်းနဲ့ဆိုင်တဲ့ကိစ္စလို့ဖြစ်တယ်။ကိုယ်စားလှယ်တယောက်ပျောက်ဆုံးသွားတဲ့ဆိုတာနိုင်ငံရေးလုံခြုံရေးတည်ပြတာဖြစ်တယ်။အဲ့အတွက်ကြောင့်လို့လွတ်တော်ဥပဒေနဲ့နိုင်ငံတော်တမတာတို့ပူးပေါင်းပြီးတော့ဆောင်ရွက်ဆက်ရှိရဆက်လက်ဆောင်ရွက်ပါတယ်။အမျိုးသားလွတ်တော်ကိုယ်စားလှယ်ဦးဝိတ်တင်အိန္ဒိယနိုင်ငံသား၅ဦးဘာသာပြန်၂ဦးနဲ့စပီဘုတ်မောင်းသူ၂ဦးတို့ကို AA အဖွဲ့ကနိုဝင်ဘာလ၃ရက်နေ့မနက်ပိုင်းကပလောဝမြို့နဲ့ကြောက်တော်မြို့နယ်ကြားမှာဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်တယ်လို့သိရပါတယ်။အဲ့ဒီလိုဖမ်းဆီးခံခဲ့ရသူတွေကအိန္ဒိယနိုင်ငံသား၁ဦးမှတိတ်ဆုံးခဲ့ပြီးကြံဖမ်းဆီးခံရသူတွေပြန်လွတ်ကလွတ်တော်ကိုယ်စားလှယ်ဦးဝိတ်တင်ကိုတော့ဆက်လက်ထိန်းသိမ်းဖမ်းဆီးထားဆဲဖြစ်တယ်လို့နိုဝင်ဘာလ၄ရက်နေ့မနက်ပိုင်းအထိရရှိတဲ့သတင်းတွေအရသိရပါတယ်။နိုဝင်ဘာလ၃ရက်နေ့မနက်၈နာရီမှာချင်းပြည်နယ်ပလောဝမြို့နယ်မှာစပီဘုတ်နှစီနဲ့ချင်းပြည်နယ်မဲဆန္ဒနယ်အမှတ်၁၁မှာအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးဝိတ်တင်အိန္ဒိယနိုင်ငံသား၅ဦးဘာသာပြန်သူ၂ယောက်နဲ့စပီဘုတ်မောင်းသူ၂ဦးတို့ကို AA လက်နက်ကိုင်တပ်ဖွဲ့ကပလောဝမြို့နယ်နဲ့ကြောက်တော်မြို့နယ်ကြားမှာဖမ်းဆီးခေါ်ဆောင်သွားခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။